ဒီနေ့သန္တရာတော်နဲ့2052ခုနှစ်ယနေ့ပြာသူလပြည့်ကျော်10ရက်ခရစ်နှစ်2027ဇန်နဝါရီလယနေ့29ရက်မြို့အင်းစိန်မြို့နယ်အောင်ဆန်းမြို့စေငူရက်ွက်မဟုတ်ပါဒနာတရားစနေလုံကားတင်ပြန်ပွားရေးဖို့ကမှ96တို့ရတအူးကြောင်း၌အတွင်း၌စင်ကျင်းပါသော 19ကျင်းမြောက်ဒုံလပါရဟန်းခံပွဲ၃ကျင်းမြောက်သာသနာဝင်သီလရှင်ဝတ်နှစ်130ကျင်းမြောက်မဂုပဒနာ10စကံတရားတို့ပူဇော်ပွဲကြီးမှာယဝိယာနီမှာကြွရောက်ပြီးတော့ဒုံလပါရဟန်းဝတ်သာသနာတော်ဝင်သီလရှင်ဝတ်တရားဝင်တရားထုတော်မူကြကုန်သောအားလုံးသောယောဂီပေါင်းသူတော်ကောင်းတို့ ဘောဓန္တနာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံးခဲ့ကြတဲ့မိအောင်ဖောင်ဆွေရောမျိုးမြဖြစ်ကြသည့်အားလျော်စွာယနေ့ယခုဣနိယဣဌာနဤတရားပေါ်မှာယနေ့ပြန်လဲဆုံးတွေ့တဲ့အချိန်ခါမှာဖြစ်အားလုံးသောဆွေတော်မျိုးတော်ပေါင်းတို့ကိုကျေးဇူးဆက်လို့တော်မြတ်တာစေတနာနဲ့ဣဓမ္မသဘင်ဆင်ရင်ဆောင်ရွက်လာခဲ့ကြတာယောဂီမြတ်ဒီကနေ့ဗေနေယျမြောက် ဒီနေ့တရားဝဲရှင်းမြောက်နန်းနဲ့ပေါ့နော်အေးရှင်းမြောက်နန်းနဲ့ဆိုတော့ဘုန်းကြီးတို့ခေါင်းစဉ်ရွေးထားတာခန္ဓာအာယတနပေါ့နော်အေးခန္ဓာအကြောင်းကိုမနေရလဲဘုန်းကြီးတို့ပြောလို့ပညာပိုင်ပရမပိုင်နေလဲပဲခွဲကြခဲ့ပြီပေါ့နော်တစားတစားတစားစားနေတော့ဟုတ်လားဆယ်ရက်ပြည့်သွားတဲ့ခါကျလဲအတိုင်းတာတစ်ခုလေးတော့စုံနေတော့စုံသွားမှာပေါ့နော်အေးအဲ့တော့ဒီနေ့ဘုန်းကြီးတို့ဒီနေ့အာယတနသွားကြအောင်ပ
ဒီတော့ဘုန်းကြီးတို့ပရိစ္ဆေသမုပ္ပါဒ်သင်္ကန်းကိုသင်နေတာတန္တရာပရိစ္ဆေသမုပ္ပါဒ်ကတခြားကစရလာအဝိဇ္ဇာကစရလာခန္ဓာပရိစ္ဆေသမုပ္ပါဒ်ကတာလာယေနနာကစရတယ်နော်ဘုရားစရလဲတာလာယေနစရတယ်ဘောဟုတ်လားအဲ့တော့တာလာယေနစရတော့တာလာယေနဆိုတာမိယာတရားလို့ခေါ်ပါတယ်ဗါတယ်လေ တဏှာဖြင့်တန္တရာကိုချဲ့တွင်နေသောတရားလို့လည်းခေါ်ပါတယ်။မိယာတရားလို့လည်းခေါ်ပါတယ်။တာလာယေနနာဆိုတဲ့ကသူကတာဆိုတာကဆဆိုတာကချောက်မိယာတရားချောက်ပါတဲ့တာလာယေနနာကိုမြန်မာလိုပြန်တော့မိယာတရားချောက်ပါတဏှာဖြင့်တန္တရာချဲ့တွင်နေသောတရားချောက်ပါအဲ့တန္တရာချဲ့တွင်နေသောတရားချောက်ပါဒီတခြားမှာရှိတာလားမိမှာရှိတာလား သို့သောမိမိမှာရှိတာတွေကိုဒီကယောဂီတို့ကနားလည်ဖို့အတွက်ကိုဒီမှာစဝိုင်းထောက်သင်နေရတယ်နော်စဝိုင်းထောက်သင်နေတာဒီတခြားလားပရိယတ်လားမြာတပရိညာနော်အဲ့ဒီပရိယတ်အနေနဲ့သင်လိုက်လို့သိသွားရင်ယောဂီတို့မြင်အောင်ကြည့်ရမြင်အောင်ကြည့်တော့တခြားမှာကြည့်တာလားကိုယ်မှာကြည့်ရမှာလားတို့ဖြင့်ဟိုကသင်တာကပရိယတ်မြင်အောင်ကြည့်တာကပฏิပတ်တို့ဖြင့်ယောဂီတို့ကယနေ့ အဆုံးမှနှစ်မျိုးကိန်းတာပေါ့ဗျာဘာအဆုံးမှလဲဘာအဆုံးမှလဲဆိုတော့ပရိယအဆုံးမှရယ်ပฏิပတ်အဆုံးမှရယ်သာသနာဆိုတော့အဆုံးမှပရိယသာသနာနဲ့ပฏิပတ်သာသနာပေါ့နော်အဲ့ဒီကြောင့်မို့လို့အဲ့ဒီပရိယသာသနာကိန်းအောင်ခုနအာယတနမှာ၆မျိုးကိုဘုန်းကြီးတို့သင်ရအောင်နော်ဘယ်နှမျိုးလဲ၆မျိုးပါအာယတနာ၆မျိုးသင်တော့ဟုတ်လားဒီတော့စက္ခာယရဏစုသမ္မာစက္ခာယရဏတောတာယရဏ ကာနာယရဏစေဝါယရဏကာယယရဏမနာယရဏမနာယရဏဘယ်နှမျိုး၆မျိုးအာယတနာ၆မျိုးပေါ့နော်အဲ့ဒီအာယတနာ၆ပါးဆိုတော့ဒါအတွဲအာယတနာ၆ပါးလို့ခေါ်ပါတယ်ဘာအာယတနာပါလေအတွဲအာယတနာ၆ပါးအတွဲအာယတနာ၆ပါးရှိအပြင်အာယတနာ၆ပါးမရှိဘူးလား ဒါကကုဏစက္ခိုင်းနာသောတိုင်းနာခန္ဓာယနာဇင်ဝယနာကာယယနာမနာယနာဆိုတာကစာလူပြောတာအပြင်အာယတနာ၆ပါးကရူပါယုံပြောသမှာသတ္တာယုံခန္ဓာယုံရတ္တာယုံဖုတ္တပါယုံဓမ္မယုံဘယ်နှမျိုး၆မျိုးပေါ့လားဓမ္မယုံဒီလိုလာမယ်အဲ့တော့အခန္ဓာက၆ပါးအတိုက်တက်က
ပါဆိုတော့အပွင့်တိုက်6ပါလာမှာပေါ့နော်အမွေ့တာဘယ်နှပါလာမလဲ6ပါလာမယ်နော်ကဲဒီတော့အပွင့်တိုက်မလာခဲ့ဒါလေးတွေပြန်ပြီးတော့ရှင်းရမယ်နော်ဒါကတော့ဘုန်းကြီးတို့ဒီသင်္นานကတော့မသိလို့ကိုမရတဲ့သင်္นานဟုတ်လားဘာဖြစ်လို့သင်ရတာလဲလို့ဆိုတော့သူ့မသိလို့မဖြစ်ဘူးလေအရေးအကြီးဆုံးကခန္ဓာပရိစ္ဆေသမုပ္ပါဒံပတ္တိသောတမပတ္တိဆိုတာဒါကိုပြောတာ ပရိစ္ဆေသမုပ္ပါဒံပတ္တိသောဓမ္မပတ္တိဆိုတာဒါကိုပြောတာပရိစ္ဆေသမုပ္ပါဒဆိုတဲ့မိမိခန္ဓာပရိစ္ဆေသမုပ္ပါဒဆိုတာယုံနိုင်ကြောင်းကျိုးပါပဲသူများခန္ဓာလားမိမိခန္ဓာလားမိမိခန္ဓာအကြောင်းကျိုးကိုသိမှသိဖို့အရေးကြီးဆိုတော့ဒီခန္ဓာပရိစ္ဆေသမုပ္ပါဒကကိုအကြောင်းကိုပြောရတာအဲ့တော့ကိုယ်နဲ့တိုက်ရိုက်ပြောတဲ့ပရိစ္ဆေသမုပ္ပါဒခန္ဓာပရိစ္ဆေသမုပ္ပါဒကိုသိတော့မှဝိ
ဝိပါကောခန္ဓာကိုဘုန်းကြီးတို့ကဏ္ဍနေအမြင်ကိုခြေပြခဲ့ပြီနော်တော့ကဏ္ဍနေတဲ့ခြေပြခဲ့ပြီခဏကြည့်တယ်ဆိုတာလုံရတဏ္ဏပွားနမိတ်ပျောက်သွားတာကိုပြောတာလုံရတဏ္ဏပွားနမိတ်ပျောက်သွားတာတခြားမြင်လို့လားဓာတ်မြင်လို့လားဒါသဘောမြင်လို့ဒါဆိုတာသဘောနော်ဒါတော့ဓာတိတိတိဇာတုဆိုတာဟဟလားဓာတ်ဆိုတာတခြားပြောတာလားသဘောပြောတာ အဲ့ဒီသဘောတရားသည်ရှိပြီရှင်냐ဆိုလဲကိုင်လို့မရဘူးသိတော့သိတယ်ရှိလဲရှိတယ်ဉာဏ်နဲ့တန်လည်းမြင်ရတဲ့ကိစ္စပါအဲကြောင့်ရင်းတဲ့ဘုန်းကြီးတို့ဒီသင်္ဍန်နေသည်တခြားသွားတာလားဉာဏ်စကန်းသွားနေတာအဲ့တော့ဉာဏ်စကန်းကိုသွားတဲ့အတွက်သဘောတရားလေးကိုဉာဏ်နဲ့သိဖို့လေ့ကြည့်တယ်အဲ့တော့ဒီနေရာမှာကအာယတနတစ်ဆက်နှစ်ပါးမှာအခန္ဓာကခြောက်ပါအတိတ်တကအဲ့ဒီအာယတနတစ်ဆက်နှစ်ပါ
Sewa yerena, kaya yerena, mana yerena, ayerena benapa? Akanda ga, coba. Ataida ga, ataida coba ga, rubayo, tadayo, kanayo, ratayo, pedabayo, damayo. Hobi elu so ye, seka yerena suragu, seku duara ule kore. Seka yerena ubelu kole, seku duara, seka yerena tom yesi, bongdena seku duara suram yesi pok. No, Missy de Gabo, Saku Duaraga, Missy de Gabo, Seka Yerenaga, Missy Bundana, Doda Yerena, Na Bundana, Gana Yerena, Nakam Bundana, Zewa Yerena, Lea Bundana, Kaya Yerena, Go Bundana, Manayana, Say Bundana, Bo. Eda would have got Duayane, Dilutin Haraga, Seku Duara, so Missy de Gabo, Seku Duara, Duara, so that the Gabo would be a Pabo, hola. Hello. Toda dwara sura na dhaka bau. Toda dwara ga? Kana dwara ga? Nakao dhaka bau. Singwa dwara ga? Leya dhaka bau. Kaya dwara ga? Ku dhaka bau. Mano dwara ga? Say dhaka bau. Dhaka bau ji dhikolong te thailu ma bhanna bau shi. Dhaka bau ji cha bau shi de. No? Sambya ga ni chiba di miyesi na nakao leya ku say dhaka bau cha bau. Eri cawo gade puni ru tanda ragu ceni dah. Bapak ni dah le. Tapi eri dega bau cawo gu tehina indri lu kore. Dega bau cawo gu tehina indri suraga tehina asuya re. Tapi bapa biano asudi apa sih debo no? Tiap kogo gu asudi apa sih mat? Tiap ni kogo tehina imak. Kogo mati ni lo, puni lo tu, alung yogi lo tu, tetapi ni alunga apa yang ni malu kira apa sih lo le? Mati ni lo, ada teh ni aku baca le, indri, teh ni aku baca le, indri ya sura asuya re, no? Kogo asuya on teh ni na, bo? Kau ni asih kau mati ni, cah dua malah, abe dua malah. Tapi yogi lo sih sih ni, no? Kau ni aku mati ni ni oleh berdua malah, tapi Kau ni kau ni nak kau kau mati ni le? Kau lihat kau mati ni? Kau mati ni? Kau sih kau mati ni? Lepas ni tinggi ni apa ni apa ni ya? Cao ni asyik de. Enak aku dua rasa cao bau kau bodoh ni aku tinggi apa? Lutha lusi ini kerana mana antara ni ada. Tu kau mati ni ni ada lutha ini. Dua jaro loba, dua macam jaro doa, masyumi ro moha. Guna tawar raga mana ketua ji? Ayah, aku nuang ngaji ni raga deity.
လာလိုက်တာဒီမရှိတော့သို့တော်မေယောဗလာဘုရားဘာသာကအဲ့ဒီလောက်ထီအောင်ဝင်းပြီးတော့နှိမ့်ဆက်နေတာမသိဘူးနော်ရုပ်တို့သိရလားတာမန်ဖရာရှေကိုပရိစိတ်မြေတာပို့နေယုံနေမရဘူးနော်မေယောဗလာဘုရားဘာသာကနေ့စဉ်နေ့ငါးပါးသီလလီမြေဟုတ်လားမြေတာပို့ပရိစိတ်ဒါလောက်နဲ့ကျင့်နေတာငါစိတ်ကောင်းနှလုံးကောင်းမွေးတယ်ဘုသူ့မှလည်းမစောကားဘူးဘာမှလုံးဆရာမလို့တော့ဘူးဆိုတဲ့ ဘုရားဘာသာဒီအများကြီးပဲမြန်မာပြည်နဲ့တကွာကမ္ဘာရရနော်သို့တော်လုံးလောက်ခဲ့လားမလုံးလောက်ဘူးဘာကြောင့်လဲလို့ဆိုတော့သူကကာယကံဝစီကံကိုထိန်းတာကိုအခုယောဂီတို့လောဘဒေါသမောဟမာနဒိဋ္ဌိဖြစ်တာဘယ်ကံကမနောကံဘွဲ့ပေါက်နေပြီမနောကံဘွဲ့ပေါက်နေတော့မနောပုတ်ပင်ကမ္ဘာဓမ္မဆိုမနောကံရှည်သွားရှိတဲ့အတွက်အဲ့ဒီဘုအပေကိုသွားကိုသွားလိမ့်မယ်ဒါကြောင့်မလို့ယနေ့ဘုလို့ဒီသင်္นานကတခြားကံကိုထိ
ရှင်းပြီနော်အင်္ဒြေကနေတရှိပြီရင်ရင်ရင်အင်္ဒြေရင်သွားတဲ့ခါကျဘိုးစင်းတီတက်သွားမယ်ဘိုးဆိုတာကအကြီးကဲဘိုးဆိုတာကရှင်းပါဘူးအဲ့ဒီတော့အင်္ဒြေကရင်သွားလို့ဘိုးစင်းတီတက်သွားရင်ယောဂီတို့နိဗ္ဗာန်မြင်လိမ့်မယ်နိဗ္ဗာန်ကိုမြင်နိုင်မှုကဘယ်စင်းတီတက်အောင်ကိုအင်္ဒြေဆင်းရနေကြိုးစားနေတာပေါ့အခုရှုမှတ်ပွားများနေတာတခြားတို့တလားထိန်းတာလား ထိုင်းနာဘလို့ခေါ်လဲအိန္ဒြေထိုင်းလို့အင်အားအကြီးဆုံးဖြစ်သွားတော့ဘိုတက်သွားတာပေါ့ဘိုတက်လိုက်တဲ့တပြိုင်နေဒီကသရဘိုသတိဘိုဝရိယဘိုပညာဘိုဆိုတဲ့တမာတိဘိုတွေလဲတက်လာလာလို့ဟိုကဒိုင်းဆိုနိဗ္ဗာန်ကပေါ်တာပဲရှင်းပြီနော်အဲ့လို့ဆိုရင်ဘုန်းကြီးတို့အခုပြောလိုက်တဲ့အခန္ဓာကဘယ်နှပါးအတိုက်တန်တို့ပြင်အခန္ဓာ၆ပါးကစက္ကုဓဝါရဆိုတာစက္ကုဓဝါရဆိုတာဘာကိုခေါ်တာလဲမျ
lo ma kho bu la sekha yarana myesi pondana lo myelong ni tukhu lo ngu ma yu ne di niya ma phun lo sekhu dwa daw so myesi aji ho yu wa myesi aji so ra myelong ni tukhu lo ngu ale kaung ma alwa le de chan ni de taung kaung pamana myin nai ne aji dat ko yu lo mi ai myesi aji dat di yau la nan la ma ni ya daw phun ji lo pya tha bi bi shun nong ni upama pe tha de ရှင်နှုံးကြီးကိုဥပမာပေးရှင်နှုံးကြီးမှာဓပ္ပဏဘာရှိတယ်အဲ့ဒီရှင်နှုံးကြီးကိုယောက်ျားပုံသဏ္ဍာန်မိန်းမပုံသဏ္ဍာန်တက္ကရာမတွေထူလိုက်ဘယ်နေရာပဲကင်ကြည့်ကြည့်ဓပ္ပဏဘာဖြစ်မယ်သဘင်ကင်ကြည့်လဲလက်ကင်ကြည့်ရင်မျက်လုံးမှာလည်းဗဒ္ဓဗဏဘာနားမှာဓပ္ပဏဘာဥတ္တကလုံးတက်တယ်လို့ဒီရှင်နှုံးကြီးဒီဓာတ်လေးပါဆိုဒီရှင်နှုံးကြီးကနေထူထားတဲ့ခုနပုံသဏ္ဍာန်မှာသ
nala. Oh, yo, down yesiga, yo. Look at Thota, so that chala nala. Deny it, Kunuma unit. Nay, elegoma chazin, and a silly sheet, Ellie. Nazily sheet, Ellie. Eddie, silly wood, Harimari, a jida. No? Thota, Padara, na jida, look for it. Eddie, Thota, brother, na jida, the Yola nala. Yo, no? Oh, Kana Padada, so Nakao. Nakao, so the whole twin of my Minquatana Lily. A twin of my sheet and the Kona Mali. And now go this in a jida glee. Eddie Kana Padara, look for it. Eddie Kana Padara, so the yo jidi. Hella, Nana Yuna Kodabarele. Yo, a jida, yo jida, no? Look here, say what Padara, so I have you to call my unit. Lay a leg on my young yet than she do. A yada go dizzy named it a jidagli to Gushiware. Eddie a jagger, a jidago, Zainwa, a jidalu corres. Zainwa padara, Pavali. Lay a jid, Zainwa padara. Salu coro, Zainwa padara. Yamalu soro, lay a jibono. Zainwa padara, lay a jid. Kaya Suraga, Samjaga ni chibi ha tigolun tehlun kaya kulu khore. Edo ko chizi tigolun tehlun ma pjana miro tibare. Tudo tigolun tehlun pjana tido lewe chunye ka Samjaga ma aji mishibu. Ajida mishibu. Lete chida ma ajida mishibu. Anephi ma ajida mishibu. Ayu ma ajida mishibu. Chane ni yari Samjaga ni chibi ha tigolun tehlun ma ajida shide. Eri
ဘယ်နေရာပဲဖြစ်ဖြစ်တရားဓမ္မအခလိနဲ့ထိုးကြည့်မသိဘူးလားသိပါရဲ့ဒီတော့လက်မှာထိုးကြည့်လက်သေးတယ်လက်ညှိုးထိုးကြည့်လက်ချီတယ်ချီတော့ထိုးကြည့်လက်သေးတယ်ကိုယ်ကောင်းဘယ်နေရာထိုးကျင်တာတော့ကိုမသိဘူးလားအဲ့ဒီလိုပြက်နံပြီးဒီကုလုံးတည်နေတဲ့အတွက်သူဒီကာယပဇာရအကြီးဒီကုလုံးမှာပြက်နံပြီးတော့တည်တာရှင်းပြီနော်ဆိုပြီဒီကမနောမနောဆိုတာကတခြားလားစိတ်စိတ်အကြီးပေါ့ဗျာ သို့သောစိတ်ဖြစ်ရဌာနကဟရိယဝုတ္ထုကိုမြင်ပြီးတော့ဖြစ်တယ်စိတ်တွေပဲကိုမှုပြစ်ဟရိယဝုတ္ထုဆိုတာကယုတ်မြင်ပြစ်တဲ့စိတ်ကနံဟောလို့ပြေစိတ်သက်သက်လို့ပြောရင်တခြားလားနံလားဟရိယဝုတ္ထုလို့ပြောရင်ယုတ်ဒီလိုခွဲခြားပြီးတော့သိမှာအခုဒီမှာကတော့ဘုန်းတို့ဒီ၆မျိုးမှာဒီ၅မျိုးကယုတ်တရားတွေတရားဘာ၅မျိုးကစက္ခာယနာသောတာယနာဂာနာယနာဇေဝယနာကာယယနာ ဒီငါးမျိုးကဘာတရားလဲယုတ်တရားမနာယတနာကြတော့နန္တရားတို့ဖြင့်ပေါက်လိုက်တော့အာယတနဒီဒီမှာအာယတန၆ပါးပြောညာတော်လဲတကယ်တကယ်ရှိတော့ယုတ်နဲ့နာမဲဒါပဲရှိတယ်ပေါ့အချင်းချင်းလိုက်တော့ဟာဆံပြားကနေရှင်ပြားဟာဆံမင်းနေမူညင်းနေခြေတဲ့လေးတွေသွားတွေရေပါတွေပြောကျင်တာပြောအားလုံးဒီတရားတရားလဲယုတ်တရားလားသိမှုက နန္တရာတို့ဖြင့်မသိတာကယုတ်တရားသိနေတာကနန္တရာဒီလိုယုတ်နေတဲ့ဟိုတရားဓမ္မတွေခွဲလိုက်မှာပေါ့အဲ့လိုဆိုရင်ဒီကုလုံးတည်ထဲလုံးမှာယောက်ျားမင်းမှာပုဂ္ဂိုလ်တ္တဝါတွေ့တာလားယုတ်နေနာမတွေ့တာလားဓာတ်ကိုကျင်းရောင်းလေ့လာထားမယ်နော်အဲ့လိုဆိုရင်အခုဒီမှာအခန္ဓာကဘယ်နှပါးဒါဆိုနားလည်သွားပြီနော်တို့ဖြင့်အခန္ဓာ၆ပါးကကိုယ်ကဒွါရနဲ့ပြောတော့ဇကုဒွါရဒေါတဒွါရကာနဒွါရဇေဝဒွါ
no? Tishi ga chabaga ruba unta dam kana ora dam phota bao dabayo mola. Ruba yo sura myamalu piano bare ase. Tada yonga atan, kana yonga anna, rata yonga ayata, phota ba yonga tweti sia, dhamma yonga jan si tweto sia so ro ataita ga 6 ba. Taita 6 ba ko myamalu piano ro ase. Ata, Anna, Ayata, Twiti dia, Chansi dia, da sa jet ham, eh? Era saule jet halido, yoguru sa luya babi. Luya guado diva, they like had it when had damn you of yoluya bari. Akanaga chow ba, daidaga chow ba. No? Lubi, kana chow ba, daida chow ba, so raw. Horima, ruba yon so ra chara asela. Asendi di chariala yodiala. Atandile, Yodia. Anandile, Yodia. Ayada dile, Twiti ziale, Hojima Tamayun Giado. Eh, Hode, Mamabu Dodo, Mabizomu. Tamayunga, Yonen and Yonide. Tamayunga? Pelo Yomurzo, Dukuma Yolo, Kore, Sarema Biarali. Dukuma Yosa, Nunya, they mure Yomuri. Dabayo ne male Nunya yung Nunya they mure Tukuma yolo kore Salusro Tukuma yok Myamarujano Nunya they mure yok Erima Damayun sore They will call Lucian Yonen and a duenny de Luma Barimane duel eh? Now you get the Kumabuno Baba duenny dale Eh hobby do me eh Damayun did Chane de Tala Manone de Tala Rodinia my Yonen and a duenny de Lujami Malai ໂຕບິຈັນແນດີງາມິວວ່າບາດີແລ້ວຍຸດດີດີງາມິວວ່າບາດີແລ້ວເອີ້ລະຖ້າດີຕິດນີ້ເດບາພິມເລີຍສະນັ້ນອໍໂລກະຕະມຸດດີອີນີ້ແນ່ຫັ້ນລະດູດູງ້າງາຍົກຈະເມິມມາປົກກະຕະດໍອະພິມີຕາທະມີສະນີ້ຄືມເນຍໍສຸເສັດສັນດໍແລ້ວເບຕະເກອາຍະຕະນະແນ່ວີບານໄລດໍແລ້ວເບຍົກເນນາມເບຊີນີ້ລະດ້ວຍຫາແດຄັນນາ 5 ยุทธะนันทะดาเวชินีดาเวเอติหลอกที่ญัตสวาเป็ดก็เปป้องสงก็นี่ภิโรจี้จีเนเป็ดก็นี่จี้ไล่กว่าเบร่อมาปกฏัตตวะมะเมียนเสียอูเด้มะเมียนนาตะฉาเนมะเมียมาละญานเนมะเมียมาละโหกัมเมสิเนจี้รอเมียยะมั้ยลิปกฏัตตวะกัมเมสิรอเมียยะมั้ยลิญานเมสิเนจี้ไล่ดอปกฏัตตวะเปี่ยวตัวไปเปี่ยวตัวที่ฉาเมียนโลละดีธรรมดิโหเมียนโลละอคันตะติ อไดตะติถ้าดิเมียนโลบ่เนาะแล้วตะคาตะการะมาดิอป่วนตันตวาเลยเอา
တို့ဖြင့်အခန်းထဲကဘယ်နှပါအတိုက်တန်ဟောအပွင့်တန်လာရသွားရအောင်အပွင့်တန်ဆိုတော့ဝိညာဉ်ပေါ့ဗျာဒါစာလူပြန်ပြောရမယ်နော်စာလူပြန်ပြောရမယ်ဆိုတော့မျက်စိကိုစာလူဘယ်လိုခေါ်လဲစက်ခုအစင်းကိုရူပစက်ခုနဲ့ရူပနှစ်ပါးစုံတော့မှစက်ခုဝိညာဉ်ဆိုတာပေါ်တယ်စက်ခုနဲ့ရူပနှစ်ပါးစုံတော့ဘာဝိညာဉ်ပေါ်တာလဲစက်ခုဝိညာဉ်နော်တော့စက်ခုရူပစက်ခုရူပစုံညာတော့ကဝိညာဉ်ဓာတ်စုမြင်မှုပေါ်လာဓာတ်ပေါင်းသုံးခုစုံမှုဖတ်တာမြင်မကောက်မြင်ကောက်ဝေဒနာမျက်လုံးအိမ်တွေချက်ချင်းပေါ်လာငါးပြတ်ဓာတ်စုမြင်မှုတွေဟာမကြခဏပြက်ကြသည်သာအနိစ္စတို့ကအနတ္တဆိုတာဖြစ်ပြရှုတာကိုပြောတာဒါခန္ဓာပရိစ္ဆာသမုပ္ပါကေလင်္ကာပဲနော်ကတိတော်ဘုန်းကြီးတစ်ခေါက်လောက်ယောဂီတို့တိုင်ပြီးလိုက်မယ်လိုက်ဆိုလိုက်နော်စက္ခုရူပစုံညာသောခဝိညာဉ်ဓာတ်စုမြင်မှုပေါ်လာဓာတ်ပေါင်းသုံးခုစုံမှုဖတ်တာမြင်မကောင်းမြင်ကောင်းဝေဒနာမျက်လုံးအိမ်တွေချက်ချင်းပေါ်လာငါးပြာဓာတ်စုမြင်မှုတွေဟာမကြာခဏပြကြသီသာအနိစ္စဒုက္ခအနတ္တာစက္ခုရူပစုံညာသောခဝိညာဉ်ဓာတ်စုမြင်မှုပေါ်လာဓာတ်ပေါင်းသုံးခုစုံမှုဖတ်တာမြင်မကောင်းမြင်ကောင်းဝေဒနာမျက်လုံးအိမ်တွေချက်ချင်းပေါ်လာငါးပြာဓာတ်စုမြင်မှုတွေဟာမကြာခဏပြကြသီသာအနိစ္စဒုက္ခအနတ္တာအဲ့ဒါတကယ်ဝိပဿနာဉာဏ်ကိုဘုန်းကြီးတို့လင်္ကာလေးနဲ့သွားလိုက်ခါကျတော့ဩဒါညာတပရိညာနော်ပရိယတ်တကယ်တော့မသိနေတာဘာသိနေတာလဲပရိယတ်ဒီတခြားရတာလားညာတပရိညာရတာလားအဲ့ဒါပါဠိတော်လေးပဲယူနေသဘောပေါက်နိုင်ဘူးလေပါဠိတော်ကစက္ခုံသာပရိစ္ဆရူပေသာဥပေသတိစက္ခုဝိညာဏံဒီလိုလာတာဟုတ်ဗျစက္ခုံသာပရိစ္ဆရူပေသာဥပေသတိစက္ခုဝိညာဏံတိဏ္ဍတိင္ကိဖတ်တော်ဖတ်တာပစ္စယဝေရဏဒီလိုလာတယ်ဒါပါဠိတော်ကနော်ဝေရဏပစ္စယတဏတဏပစ္စယဥပါဒနာပစ္စယဘဝပစ္စယဇာတိပစ္စယဟောဇရာမရဏံဒုက္ခပရိဒေဝဒုက္ခဒေါမနသုပါယသာတံမွန်တိဧဝမေတ္တာကေဝလသဒုက္ခခန္ဓာတသမှုရောဟောတိမြတ်စွာဘုရားဟောတော်မူတဲ့ပါဠိတော်ဘုန်းကြီးတို့ကစာရလို့သာရွတ်ပြနေတာဒကာဓမ္မတွေလည်းကြဲ့ထားတော့ရွတ်လို့မရဘူးလားဟုတ်တော့ရွတ်တာကုသိုလ်ရှိတယ်ရွတ်စားကုသိုလ်ရတယ်ရွတ်စားမှာဖရာဘုဟလားသာပူဇော်တာရွတ်နေနေပါလေဒါမှရွတ်ပြီးတော့သဘောမမိရင်လည်းပဲကုသိုလ်ရအောင်ပဲရှိမှာပေါ့အဲ့ဒီရွတ်တဲ့ကုသိုလ်က32ဘုံအတွင်းမဲ့ကျိုးပေးမှာရွတ်တဲ့ကုသိုလ်ကဘယ်အတွင်းကျိုးပေး32ဘုံအတွင်းဆိုတော့နောက်ဆုံးနေကုန်းချုပ်မှာဘာနဲ့နေကုန်းချုပ်အော်ရွတ်ရုံလောက်နဲ့ကျင်းတဲ့အနေနဲ့ဒကာဓမ္မတွေအသေးစိုးသေးဦးမယ်နော်မကောင်းမှုမပြောဘူးနော်ဘာကြောင့်လဲဆိုရွတ်နေတာတခြားလားကာမောစရကုသိုလ်လားအဲ့ဒီကုသိုလ်နဲ့အပေမကြဘူးသို့တော်လူချမ်းသာရမယ်နတ်ချမ်းသာရမယ်နော်အဲ့ဒီလိုချမ်းသာမျိုးတွေချမ်းသာတယ်ဆိုတာတကယ်တော့ဗဇက်ကနှုတ်ကြိုးနေလို့သာပြောတာတကယ်တော့တကွဲမကိုချမ်းသာတာမရှိတာလေဘုရားတို့ဒီကားတည်းကလူချမ်းသာပြောတော့ကဲဒီနေ့ကိုကိုတိုင်းလူဖြစ်နေပြီလေဘယ်နေရာကိုချမ်းသာတယ်လို့ပြောမလဲတကွဲမချမ်းသာတာလူပြောလို့မရဘူးနော်အဲ့တော့ဗတဲ့ကွက်မှာချမ်းသာတာမရှိဘူးခေါင်းကြီးကဘုန်းကြီးဥပမာပေးလို့ပဲနော်ဟုတ်လားငတဲ့နဲ့ကြော်ကွင်းလို့ပါပဲဟုတ်လားနော်သားတဲ့နဲ့ဗားတဲ့လေကြော်ကွင်းလို့ပဲတဲ့ငမားချိန်နဲ့ဟိုမှာလားဟိုမှာအသားတဲ့လို့ပေါ့နော်အသားတဲ့ကလေးအရသာကိုခံစားရမယ်လို့လဲခက်လဲဟလိုက်ကောကဲဒီကားတွေမှာညောက်ကဘာနဲ့သွားညိတာငမားချိန်နဲ့ညိတာဒုက္ခလားဒုက္ခလား
အစတော့ဒုက္ခထင်သလိုဒုက္ခလို့ထင်လိုက်ပြီမဲ့ဘာနဲ့ညီကုန်းချုပ်တောင်အေးဝမေတ္တကေဝလာတာဒုက္ခခန္ဓာတာသမုဒိယဟောဒီကျောသမုဒိယအကြောင်းဒုက္ခပဲရတာဟေးလို့ဆိုတော့ဟိုမှာအစာကိုမြင်တာကသမုဒိယအစာကိုမြင်လို့စာကျင်တာကသမုဒိယစာလို့ဟတ်လိုက်တာကဒုက္ခအမလီသမုဒိယအကြောင်းဘာဖြစ်အဲ့ဒါပါဠိတော့ကဟလာ အေးဝမေတ္တကေဝဒုက္ခခန္ဓာတာသမုဒိယဟောဒီဟေသမုဒိယအကြောင်းဒုက္ခသမုဒိယအကြောင်းသောသမုဒိယဒုက္ခဆိုတာကြာဖုန်းကြီးတို့ဟောလားငမြားကျိနဲ့ငါမိတာလိုပါပဲဒီတော့ဖုန်းကြီးတို့ဒီကနေ့မှလည်းလူချမ်းသာဆိုတော့လည်းပဲငမြားကျိနဲ့ငါမိတာလိုပါပဲနတ်ချမ်းသာဆိုတော့လည်းငမြားကျိနဲ့ငါမိတယ်လို့ပဲဒီတော့ငမြားကျိနဲ့ငါမိတာဥပမာဆောင်ပြောတာဥပမေဟာလဲရင်းနေဖုန်းကြီးတို့ကဒီကနေ့မှတွေကလည်းအခု
ti bu ga awi la ani la ti lo sia ro yi ba so ma le nga di moucha te ya mi a chain bai da lu ro di ho ti bu ga wi da la ni da la nga mya chain ni bi ba lo pwe phya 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 ne a ti ko lo aw lo bi ma le ti ya ro ma ni ni lo ni ni lo shin wa shin ya la a lo phoin lo de ga de ma de ya ku o ne yin sai mi nga mya chain ni ni da a na ne yin sai mi nga mya chain ni ni da khana chain ti ro ma Say me gong no ma phit ne no. Mogok yogi ri say me gong ma phit ne. Te ma ko tin win da ya ma bya. Phong no de ka da ma ri ma ti da la, ti da la. Ti da do ti de. No. Be a te ywe ti ma tan ma ti da. Te ma do ti de be a te ywe ti ma tan ma ti da. Syo shin la. Te ma do ti de. Ba ko na ba de le. Pe yoga ne ti me so da ta ma ti da. Shyo shin la. Phong yo yogi de ko ko ba yoga ne ti me so da ti ya la. Sa di saka chu le ma khan naw. Ti ko ti ya me. Ha a shin mya a byo lwa lai tha. Da bi ro ku ma ti ya ro ba lo lo ti me le. La ro me sin ji. No? De ke ja ro ba lo ma ti bo mo lwe bu le. Eri ti bo mo lwe lu de saka long ga tat tan nya long ga phun ju ra yi le thong la ga da ho yin ni tadana ne chou mi sia kaung ne sou mi de ke ko tadana yin ne ma de ga de ma kai mu la kai yin ti ya me bya nga ba yoga ne ti me so ti ya me shin mi no a lo bolo lu ti me le lu so da da hu pyo chin lu bolo lu ti me le so tian a thau yin ti de tian a thau yin a ku yogi ro tian a ma thau bu la mogok vipassana sa ye saka ga နော်ညာတပညာတိညာပညာဒုရဲသွားတာသီယိုဒီနဲ့ပရတိကုတပေါင်းနဲ့သွားနေတာရှင်းရှင်းလားအဲ့တော့သဘောတရားကြီးကိုပြောတာကတော့သီယိုဒီဟိုဒီပေါ့လက်တွေ့အထုတ်တာကတော့တကယ်ပရတိကေပေါ့အဲ့ပရတိကေတကယ်လက်တွေ့အထုတ်ပြီးဆိုရင်ယောဂီတို့ဘာတွေတွေ့နေတယ်လို့မင်းဘယ်လိုပြောမလဲဘာတွေတွေ့လဲသူပြောချင်တာပြောအခုအမှန်နေတာပဲယုံနာနေတွေ့တယ်ပြောလဲမှန်တာပဲခန္ဓာတွေတွေ့တယ်ပြောလဲမနာပဲဖောက်ပြန်လာတယ်တွေ့တယ်ပြောလေအနာရဲကျင်တယ်ပြောနေလေအကုန်မှန်နေပြောကျင်တယ်လို့ပြောပြစ်ချင်တယ်လို့ပြအကုန်တန်းပြီးတော့ဒီကားတွေမှန်နေတာပဲဗျကဲကြည့်နော်ဘယ်လောက်မြန်လဲလို့အဲ့ဒီတော့တကယ်လေးမျက်စိမိတ်ပြီးတော့ခန္ဓာလေးမလုံးမရှင်းနဲ့ကြည့်လိုက်တော့မဖောက်ပြန်လာလားဖောက်ပြန်လာလားဖောက်ပြန်နေတဲ့တရားကဖောက်ပြန်လာလားဓာလေးပါကဖောက်ပြန်လာလားသူတန်းတယ်သူဖောက်ပြန်နေတာနော်သူတန်းနဲ့သူဖောက်ပြန်နေတာနော်ပထဝီကလည်းပထဝီအလျောက်တေဇောကလည်းတေဇောအလျောက်ဝါယောကလည်းဝါယောအလျောက်အာဘောကလည်းအာဘောအလျောက်မဖောက်ပြန်ဘူးလားဖောက်ပြန်သို့တော့တယောက်နဲ့တယောက်ဖောက်ပြန်တာကြီးမတူဘူးအမျိုးသမီးတွေဖောက်ပြန်တာနဲ့အမျိုးသားတွေဖောက်ပြန်တာတူရဲ့လားဓာတ်ချင်းမတူဘူးလေနော်ဘာကြောင့်လဲလို့ဆိုတော့စပြီးတော့ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်စပြီးတော့ဖြစ်လို့ဝိညာဏပြည့်နာမရူပယုံနာရလာပြီဆိုတဲ့ကဓာတ်ချင်းမတူဘူး။ကံချင်းမတူတဲ့အတွက်ဓာတ်ချင်းမတူဘူးလေ။တူရဲ့လား။အဲ့ဒါကြောင့်မလို့အမျိုးသားနဲ့အမျိုးသမီးဓာတ်ချင်းမတူဘူး။အသားချင်းတူချင်းတူမဲ့ဖြူချင်းဖြူမဲ့မဲချင်းမဲတူချင်းတူမဲ့ဓာတ်ချင်းတူရဲ့လား။မတူဘူးဗျာ။နော်။ဟောဒီအဲ့တထောက်စာတောင်မှမတူဘူး။ယောက်ျားနဲ့မိန်းမဟောဆံပြားကနေခြေပြောက်ဘယ်နေရာမှမတူဘူးဗျာ။ရှင်းရှင်းလားဘုန်းကြီးတို့ခုန
ရှင်နှောင်းကြီးကိုပုံသဏ္ဍာန်ဖော်တဲ့အခါမှာအဲ့ဒီရဲ့စပီးဒါချင်းမတူတာလေဘာကြောင့်လဲအမျိုးသမီးများကြတော့သူအာဘောတက်ကသူကလွန်ခဲ့တယ်ဥဆောင်နေပေါ့အမျိုးသားကြတော့တေသောတက်ကလွန်ခဲ့တယ်ဒါဘုန်းကြီးတို့ကအမြဲတမ်းပြောပါတယ်ကိုယောဂီတေတေနေနဲ့ဂူးဆိုင်နော်ဒီစကားလုံးကတခါပြောရင်တသက်လုံးမှတ်လို့ရတယ်ဗျအဲ့မပြောမိမသိမိမာတန်ဘုန်းကြီးတို့ဆိုရတာသင်ပြီးရင်တသက်လုံးမှတ်လို့ရ
ဟုတ်ပြီတေသောတာဥဆောင်လားအဘောတာဥဆောင်လားဆိုတာကိုဘုန်းကြီးတို့လက်တွေ့ကြည့်ရင်အမျိုးသားနဲ့အမျိုးသမီးအမျိုးသမီးလည်းပဲဒီကောင်းနဲ့ဒီခြေတော့နဲ့ဒီလူပဲလေအမျိုးသားလည်းဒီကောင်းနဲ့ကြည့်ရောလူပဲလေတို့ပြီးအမျိုးသမီးတွေလည်းတခြားလားလူတွေပဲလားအမျိုးသားတွေလည်းတခြားလားလူပဲလားလူလူချင်းပဲကဲလို့ပြီးလူလူချင်းဆိုပေမဲ့သဘာဝချင်းတူရဲ့လားဘယ်သူကနိုင်မလဲ ตูเล่เวฉีนเนช่องเนี่ยหัวแล้วเวฉีนเนช่องเนี่ยเวฉีนเนช่องฉีนเนช่องเนี่ยอาจารย์เนเนปาปาลิกวาจินกวามาเดี๋ยวเราไปชิมาบ่กูจะอเป็ดตันกวาเด้เนาะเชียวๆล่ะบาพี่ลูกกวาดาเลยสรอู้ส่องเนี่ยดาจินไม่ตูโลโหก็อบอดะอู้ส่องเนาะใหญ่เนี่ยเตยดอดะอู้ส่องเนี่ยอาจารย์เจอปอบ้าเด้ใหญ่นาเยปอบ้าได้ไอ้ลูกกวาเด้เนาะ ဥမာဆိုရပါတော့တစ်ပင်တက်ဆိုလို့ညအမျိုးသားတွေဖျက်ဖျက်ဖျက်ဟိုထိတ်ကောက်မရောက်သွားတာအမျိုးသမီးတွေတစ်ပင်တက်ဆိုရင်မလွယ်ဘူးလေးတာပေါ့နော်အဲတရားထိုင်နေနေရာကျတော့အမျိုးသားနဲ့အမျိုးသမီးရှင်ထိုင်ရင်အမျိုးသမီးကအများကြီးထိုင်နိုင်တယ်သူကိုကဒီမှာအငြိမ့်တက်ရှိနေတာတမားတိပို့ပြီးတော့မြရတယ်အမျိုးသားတွေကထိုင်သွားတော့လှုပ်လိုက်ရွှားလျားပြောင်းဆန်နေတာနော် အဲ့ဒါတေချာကြည့်လေဘယ်တက်ဒီလုံခဲနေလို့လဲအမျိုးသားကြတော့ဒီသောတာလုံခဲနေလို့ပြောင်းဆန်နေတာအမျိုးသမီးတွေကြတော့အာဘောဒကအာကောင်းတဲ့ခါကျဟောထိုင်ငိမ့်ပြီးတော့ဒီခါတွေမှာကိုငိမ့်တော့ငိမ့်နေစိတ်ကဘယ်ရောက်တယ်ဒါတော့မသိဘူးပါဗျာလူတော့ငိမ့်နေတာနော်အဲ့ဒါလူငိမ့်ပြီးတော့စိတ်ငိမ့်မို့လဲလို့သေးတယ်အတိတ်ကလားအဲ့ဒီလိုကွာတယ်ပေါ့နော်အဲ့ဒါကြောင့် အမျိုးသားနဲ့အမျိုးသမီးဒါချင်းမတူဘူးဒါကြောင့်အမျိုးသားတွေဈေးညံများများရှောက်နော်အမျိုးသားတွေဈေးညံရှောက်ထားတဲ့တရားတွေ့တာများတယ်ဘာကြောင့်သူကမူလဥဆောင်တဲ့ဓာတ်ကတည်သောဥဆောင်နေတာရှင်းပြီနော်တည်သောဥဆောင်တဲ့ပုဂ္ဂိုလ်ကဈေးညံကိုများများရှောက်ရတယ်ဗျဒါလက်တွေ့လို့ရမယ်လို့တင်နော်သူဖြင့်အမျိုးသားတွေဈေးညံရှောက်အမျိုးသမီးတွေလည်းမရှောက်ဘဲနေလို့ရပါမလားရှောက်ရမယ်ဈေးညံကိုရှောက်ခိုင်းတာတခြားကြောင
ဇင်ညာနော်ဘုန်းကြီးဒီမှာဒီတစ်ပတ်ကလည်းပဲမအားရလဲတကြောင်ဒီမှာပရိသတ်နဲ့ဘာနဲ့ညာနဲ့အချိန်ကလည်းလူနေလို့ကိုဇင်ညာကိုမပြနိုင်နားလားသို့တော်ဒီမှာဘုန်းကြီးတို့ဗီစီဒီရိုက်ထားတာတွေထုတ်ပြတယ်နော်အဲ့တော့ဇင်ညာမှာအကျိုးတရား၅ပါးကခရီးလန်းသွားပွားများဘာဝနာယောဂာနိဗ္ဗာန်ကျင်ညာစသမာဓိထကြွမှန်စွာဇင်ညာတို့ကယာညာကျိုး၅ပါးလို့ဇင်ညာအကျိုးတရား၅ပါးရှိတယ်ဒါလေးလဲဇဂ
Vanya Bhavana Yoga Nibha Chinya Asa Tamadiya Tajwa Manzwa Sinyan Dwa Yanya Junga Pya Kayilan Dwa Vanya Bhavana Yoga Nibha Chinya Asa Tamadiya Tajwa Manzwa Sinyan Dwa Yanya Junga Pya Kayilan Dwa Vamya Bhavana Yoga Nibha Chinya Asa Tamadiya Tajwa Manzwa Sinyan Dwa Yanya Junga Pya Era Zinya Judiaga, Taina de Nagu Bure Tima Tainaga, Taina the Maribe Yaramula. Zinya shouted to Judia Benabale. Era Zinya go Machau, Pegu Maniman, Shoujazama Yogiro,
Acuria ngapa buaya? Tamaria nasadu ngapa buaya deh? Siapa siapa lah? Aku ledu itu kau yang itu hari mah. Thai biro nile negino, nile negin dia thai biro. Baik kali mana kah? Lah nile baik ni tu kali sa kong kong ni sa, no? Yang itu makau ni ni rumah sila buat mana? Wah cede ludi ale cebu ludi ale kau, ludi ludi ale lu, no? Tung ne ludi ale, eh tung no wah apa dia? Kongong saro, ni le dia saya ni kajar bahasa le. Ngai dah terbawa jari, ngai ya mabo, ngai dah abe ni de. Ngai dah abe ni de, no? Eh le, mengai bahne jolu mamiar oleh ngai boh benetan ngai mule. Ribu ribu halah. Tuna bahne dah mabo ngai di de, tapi no juga yogi dia, show dia dia lontau ya. Tuna bahne dia ngai di de abe. Amat si mama ulang kuraji, tuh dah mampir bi dah mampir lah. Tiada cai neng gay di lah, tapi dua dua orang si mama, ame show dia lah di lah. Nenek mak utes ini mah dua. Ada di ni tu, tiada le si si bi, show dia belum ada bu, show dia belum ada bu, he lah. Ada hua tiada cai neng gay di lah, tuh tu seni aku biar jenuh ba. Seni show ni ini tengah ramai gay pula, no? Jika bina show luar, jere thujah doa me, ngai luar oli. Ada jamu semua zenyang ngai ku mengai buat uria le taapura bo, tamaria le taapura bo. Yogiru, dekat dekat seno, belau ber lu buah mali, ala lu suraga amyumu hula doga beri dua doga doa amyumu mesiula. Dekali hela, lokan ane insan ane seikan darasi de seikan darasi de, amyamu ha seikan seikan ma show buah ni bi suri bi lit, yogiru, bama. Masih zaman itu, zaman guna kau tu kau mian sahaja. Akau tu punya nilai jitu selai mian, no? Belan ni, nyalan ni, belan ni, nyalan ni punya amak kambiu aje. Minta laser pun macam awak. Aisyah keliru, nyai biru toga beri dua siri beri bau doa mama dibu. Ha, kau ni cha, ijam wara bejogiru. Lebih logi ba, no? Aduh, ha, sedih ni dia hua terbau zaman dia terbau bahama terbau macam ni. Tengah jadi seni berapa terbang siapa? Mereka hobi cakap, mereka biar hobi kan, biar dari biar, tunggu lepas ni. Kau seni berterbang siapa bula? Bapa berbelu siapa ke biar? Aku jang aku tibi dah, mabiar orang bau, no? Eh, orang punya terbang, aku bim lupa. Bapa terbang siapa ni? Nih, hubo lom buat jira di bali ni, show biar ada jenis kita dah tahu. Terus terbang dia ni aji, no? Eh, bapa lom ni nih, guna biar zinjang guna mini liter lau kita kah deh. Kacanya ni sok, pelanen jalanen, pelanen jalanen, kacanya ni sok liter. Ama guna kah nih yogi lo, no? Eh, guna biar ada toga beri dua sih bahasa ini ada sih sih ada sih sih surah ha, nisa ala, nisa. Anaisa aku bapil lo, anaisa lo ni rado. Hoda ka anaisa lo hot ada. Hulu kan, ha, sedih sian dia. Anaisa bahasa dia usah. Anaisa ni awal sulai rado, sedih sian dia di siom la. Amalnya masih dia usah ubi rado koroga aku siani rada. Eh aku zinjal ini satu, tamari ini satu lagi saya jogi rado. Oh, macam sedih, tamari sedih, wujud mahu aku la. Eri sedih wujud itu, ijar lagi thali. Amal teka ni, sui uji tuju lagi thabia. Siapa siapa la? Era zinnya, amatan cedum jalan lu, cuda biro showtama. Kau nengah poni biro zinnya juga ni malay. Cero, kiri lang tua sura ka, kiri miaji le tua ni ni, aju pisau ban aju bira, pisau ban aju bira. Aju siru siaroji ni le, kiri tua romeso, mazua ni dia licin ni la, zinnya ni show ni la ni. Oma caju uti meso poni lu doa yang kau nyusro biaya caju uti meso. Ti ma tua tu caw ni ma zinnya ni, halu show ni la. Ho, adali adaji le tu telu ya tua le. Solo jadi zinnya ini ajaudia lebih jauh bebo no, kiri lian tu alam yang tuan ini, puanya betul, bawa na puan ini rali, di kiri lian tuan ini, hune mau di zinnya show ini bawa na mabuah bula, kiri lian tu puanya bawa na tuan ini, kiri lian tuan ini puan ini rali, yoga ni bahasa, zinnya miamia show dia bego yoga ni de, zinnya macam apa ni, thay ni bego tay menjauh yoga weno rabe, tu tu mian puni lo anau nengan ini bego sodi. Eri lo, tapi lo, lalu saja masih ada bokor. Tadi dia wah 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 labi jaro.
Now jaro eri pogo kraine go maare jao phie wa. Si de amiga mali xiao ko ma xiao ne lo kraine go maara. Kae ji. Ana jao zinya mya mya xiao wa de, no? Zinya xiao yin yoga tet da de. Yoga si de lu zinya xiao de ko di di ho blood circulation so da tu a tu man twa yin ke yoga ri ma tet da wu la. Ma pyao ti taw ba phie le. Tet da ra che chein jo be da da zinya yin jo de ya, no? Yoga le nere, asa le jire. Tiyo te kari asa ma jire lo te kari ma le se dao rari ma shivu la. Eno zinya shau de lu asa ma jire usra ma shivu. Toro jayin sayin sabi sayin de. Ano zinya miya miya shau lu ta asa ni le huika de la ume. Dali, tuya te pasi shau dan shau. Dara abhiya de. Tuwa tu le dhuali ma po hona. Eno chanya ma ma shilu huite ta te pasi bo. Eno solu jena asa le babi le. Cinya de, no? Tamari le tuwa de, cinya sa. Tamari ya sura. Tamari ka Thailand de, nasadong da ya de lumalai. Thailand tamari de, zinya tamari ya, letu sanjilai. Kuna sosok apa lu? Thailand lu sih, ha wen le di tuh di tuh jasa ka tuh tuwa lai. Ha tuh ya tuh tuwa lai. Sengaja cene sedang mampal mampal le, ha sih ka tuh tuwa mian tuh. Jaru ha ngasih di rompi nabi. Tamari le maya robabu, acu di lupa dah de. No, orang saya macam ni, dia lo cuci puni lo yogi ni le, dia lumbiu dia suni barai. Tapi lo parmi misi lo dia dure besar, sehingga panu membibu tapi ni le, dia atuh ni dah le. Sehingga babi orang dubi orang babi orang babi orang le, sehingga panu membibu bi ni le, le. Orang dia agak tu maya lo ulam tu ibu le, sehingga thano, air lo puni lo ambil barai. Ima ni lo sehingga dia ti lah tu mati ibu. Di lah, pergi mula hokeja, isi keja, imu keja, oh syukur ni, ede keja, bateri lima, oh syukur ni lo, sebi dalam mati, umah bi dalam mati bu, kedua ji, gudi awal dapat je le, ha, sebi bi ni lah, ti ni dia le, mati dah lah, ti dah lah, eh, rata mari dia lah, rakora, ayengan lo, bi mangu mati dah, aku dapat je le, bi mangu ti dah, rata ya ya lo malu, jora, sebi mati ya bu, fajar, ayengan lo, sebi mangu dapat je le. Belau ni ada kerana luar ni lu luar ni lepas saya bimana orang mama tu ibu aku saya cuit dua le tidak be saya macam cuit lepas tidak saya cuit dua ini eri lu ti ni dah gua dechala tamari jalan tu dia lah rakora sejuta sini no gua dah yogi tadi dekama tu jom sih dapat gua dijadi dirup sih dah dapat bawa mana punya dari bini dah eri setan lu saya cuit dua mati eri aku kata ya dia dia lah dekat dua mati now dekat dua mati now tapi sih Jauh sekali tapi ini ni lara buat cecia lo boleh ya amale cecia ni saya sekarang buat mata saya buat tajen ni talu jadi aku orang yang ribu sekomis tu aji le no ayo sekarang tu lejen juara mula ada lejen juara ada wilayah itu ada saya buat panali ada ke doja sejalan malah tu dua le acan sejalan malah tu ah tulupe panier ada mula tu dua le panier le tu dua le panier le oh zinya jaro dekari wadi dekari guna Show sah, saya cuit deh lah. Macam apa wuriya kalle nasa tenarai, no tamari kalle nasa tu dah ya lah deh no. Ada jamu lu zinnya anggur dekari mana cuita biro show, show siapa lah? Hobi, ada lu soye, tamari ya udah gua balu amale, zinnya anggur cuita show me, hala. Ada zinnya show deh suro, pecirau lanye, lanye, nyajirau lanye, lanye bo, tahu show ma bo. Ero zinya masyau deh change role. Saja masih o atuh masuk. Kau lima jili. Karena perisai tu kau nyesi ka nyeno bahu shub le. Nyesi gu shub. Nyesi gu bahu shub le. Tapi nyesi mana cah borala nyesi borala. Ero punya kau na Bali dari Europe jadual. Seku wenyi borre. Bah borale. Tapi seku na perisai rubi da ubi dari seku wenyi na seku wenyi sura nyesi borah. Nyamalu ka nyesi salu biaro. Seku wenyen, tuh wenyen wenyen jangan biar mereka wenyen itu lah. Seku wenyen, tuh biar tadi zat perisa tadi zat obat dari tada wenyana, bah wenyen borale. Tada wenyana Bali rojo ni deh, no? Kani zat perisa kani zat obat dari gana wenyana, bah wenyen le. Gana wenyen, no? Siwa zat perisa rati zat obat dari zewa wenyana, bah wenyen le. Zewa wenyen, no? Dia kain sa perisa, putar perisa, ubudri, kaya wenyana, bawenye.
ဒီမှာကျတော့မနေစာပရိစ္ဆာဓမ္မေစာဥပ္ပစရိမနောဝိညာဉ်ဘာဝိညာဉ်လဲဝိညာဉ်ဟောဒီမှာကြည့်ဝိညာဉ်ဘယ်နှမျိုးပေါ်လာလဲ၆မျိုးပေါ်လာပြီဒါတော့စက္ခုဝိညာဉ်သောတာဝိညာဉ်ကာနဝိညာဉ်သိဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဝိညာဉ်ဘယ်နှမျိုး၆မျိုးเนาะအဲ့တော့ဝိညာဉ်၆မျိုးကဘယ်ဝိညာဉ်မဲ့ဖြစ်ဖြစ်နေစာလားအနေစာလားနေစာเนาะဒါဘုန်းကြီးတို့ ပါဠိတော်တိုင်းသွားမယ်နော်လိုက်ဆိုလေစက္ခုဝိညာဉ်အနေစာဒုက္ခအနတ္တကရိယာဘုန်းကြီးသောတာဆိုအနေစာဒုက္ခအနတ္တပြောသောတာဝိညာဉ်ကာနဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဘယ်ဝိညာဉ်မဲ့ဖြစ်ဖြစ်အနေစာဒုက္ခအနတ္တဤပဲဒါကိုဘုန်းကြီးတို့ယောဂီတို့မြင်အောင်ကြည့်ရတယ်ဒါပေမဲ့စက္ခုဝိညာဉ်ကဘယ်ရပေါ်တာလဲဆိုတော့နှစ်ခုတိုက်လို့ တခုပေါ်တာနှစ်ခုတိုက်လို့ဒီတော့ယောဂီတို့ဟာအလိုဒီမှာဘုန်းကြီးတို့လူကြီးတွေများပါတယ်เนาะသို့တော်လည်းပဲခလေးတင်တာလေးတခုတော့ဘုန်းကြီးကကျေးဇူးဆက်ပြရစေဦးခလေးတင်တာเนาะဘုန်းကြီးတို့ခန့်ငယ်ငယ်ကဘုန်းကြီးတို့ဇာတိအရပါလေဆရာသမားတွေငယ်ငယ်ခလေးတွေကိုဝတ်အဖွဲ့နဲ့သင်ပေးသွားတာရှိတယ်เนาะအဲ့ဒါကဘုန်းကြီးတို့လက်တွေအထုတ်တဲ့ခါမကူဒါတာတွေ့နေလို့เนาะ သူတို့လည်းအဲ့ဒါကခလေးတင်တာလည်းဘုန်းကြီးပြောထားပြီးသားနော်ဒီတော့ဘုန်းကြီးတစ်ခေါက်ဆိုပြမလားစက္ခုဝိညာဉ်ရဲ့ဘယ်နေရာဘယ်ဌာနကပေါ်ရလေတယ်ဟောစက္ခုဝိညာဉ်ဘယ်နေရာပေါ်လာလဲဆိုတာအခုဘုန်းကြီးပြောတာဘာကိုပြောနေတာအဲ့ဒါကိုခလေးတွေကိုတခါတည်းစိတ်ပါလောင်တခါတည်းမှဒီဆရာသမားတွေသင်သွားဖို့နော်စက္ခုဝိညာဉ်ရဲ့ဘယ်နေရာဘယ်ဌာနကပေါ်ရလေတယ်မြင်ခြင်းသိခြင်းခန္ဓာတွင်
Yin di go ngasya me ya aung gaha go sin aung khwa ya me. Nene ro adnan ne bhane sro le tam yup shi ni re. Pongji re yu tan yu are khai shi shi sro jya ni ra be. Tam mata nai muke lai tan so ja ro. No? Sekhu vinyin ya. Vinyin ya be thana ga. Boya li re. Nyin ji. Di ji. ขนาดรวยเวยอเสียเยยาเสียเยยาเสียเยไม่ใช่บาเดญญินติโกงาชะไม่อยากอองญินติโกงาชะไม่อยากกหะโกเสียงขวายะเมตตะวินญีเยเบเนียเบฐานะกะเบเนียเบฐานะกะโอยะลีเดโอยะลีเดจาจิน ดีจิขนาดรวยเวยญาติโกงาชะไม่อยากอองญาติโกงาชะไม่อยากกหะโกเสียงควายะเมอ๋อดาสะกุญญ์ตั้วตอกเนี่ยกานะวินญ์บ่เนาะแกไล่สุกานะวินญ์เยวินญ์เยเบเนียเบฐานะกะเบเนียเบฐานะกะโบยะลีเด มวยจีนนั่นจีนขนาดรวยเวยย่อเสียเยย่อเสียเยอย่าเสียเยไม่ใช่บาเดมวยติโกงาชะไม่อยากอ๋อมวยติโกงาชะไม่อยากกหะโกเสียงควายะเมกหะควายะเมอุมากหะอาจารย์ตื่นท้าไปพี่เนาะเนาะกนะอัญญัติดีกนะอละอสังแค่ดีหละกหะสัวดาวเปล่าล่ะเออกหะโกเสียงควายะเม เนาะဒီမှာပါတယ်ဇိဝါဘောเนาะအလျာဟဟလားကဲဆိုဇိဝါဝိညာဉ်ယဇိဝါဝိညာဉ်ဘယ်နေရာဘယ်ဌာနကဘယ်နေရာဘယ်ဌာနကပေါ်ရလီတယ်ပေါ်ရလီတယ်စာခြင်းစာခြင်းတည်ခြင်းခနာတွင်ဝယ်ခနာတွင်ဝယ်ပျော့เสียရယ်ပျော့เสียရယ်မရှိပါတယ်စာတိကိုငါရှာမရအောင်စာတိကိုငါရှာမရအောင် ကဟာကိုစင်အောင်ခွာရမယ်ငါဆိုရငါဆိုတိတ်တီတွေခွာပြစ်မယ်နော်ရှိလိုက်တဲ့ခါကျတော့တကားတော့ငါဆိုတော့မပါဘူးပေါ့စားတဲ့ထဲမှာတခြားလာရုံနေနေမယ်လားငါဆိုတော့မပါဘူးပေါ့နော်အဲ့တော့ငါပိုင်ဂဟကိုက်တတ်တယ်အဲ့တော့ငါပြုတ်သွားတော့ဂဟပြုတ်သွားတာပေါ့နော်ဘယ်လိုဖြစ်ဒီမှာကာယနော်ကာယဝိညာဉ်ဘယ်နေရာဘယ်ဌာနကဘောလလီတယ်ပေခြင်းတည်ခြင်း
ခဏတွင်ဝင်တည်ခြင်းကြွေခြင်းခဏတွင်ဝင်ပြောစရာရဲ့ပြောစရာရဲ့မရှိပါတဲ့ကြံသည့်ကိုငါရှာမရအောင်ကဟကိုစင်အောင်ခွာရမယ်အဲ့တော့ဝိညာဉ်ခြောင်ရုပ်ကိုယောဂီတို့ဒီအတိုင်းစာဒီစာဆိုအတိုင်းလင်္ကာတိုင်းသွားလိုက်မယ်ဆိုရင်ကဲအဲ့ညမှာအနိစ္စဒုက္ခအနတ္တဖြစ်ပြတယ်မမြင်နိုင်ဘူးလားဖြစ်ပြတယ်မြင်တခြားညာရမလားဝိပဿနာညာရမလား အဲ့ဒါကိုဆရာသမားတွေကနှီးပေါင်းစုံနဲ့နားလေတဲ့စကားနဲ့ရွေးပြီးတော့ယူကြည့်တယ်ဟောကလေးတော့နားလေအောင်ရွေးတင်သွားတဲ့အတွက်ပရိယလည်းပဲကိန်းသွားတာပေါ့အဲ့ဒီအတိဉာဏ်နဲ့ခါကျတော့အဲ့ဒါကိုယောဂီတို့ခံစားတဲ့ထည့်ပြီးကြည့်လိုက်လို့ရှိရင်ပฏิပတ်ကျင့်စဉ်မရဘူးလားအေးပฏิပတ်ကျင့်စဉ်ရသွားမယ်ဆိုရင်ကြည့်လိုက်တော့တရားမြင်ရမလားအနေစာဒုက္ခအနတ္တတွေမြင်ရမလားစကုဝိညာဉ်ကြည့်ရ
ခုဝိညာဉ်လဲဖြည့်ပြည့်သောတာဝိညာဉ်ခန္ဓာဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်တို့ပြင်ဘယ်ဝိညာဉ်ပဲဖြစ်ပဲဒီကုလုံးတက်ဆက်လုံးမဒီ6မျိုးကလို့ပေါ်စရာရှိရလားတို့ပြင်ပေါ်သမျဝိညာဉ်ဒီတခြားလားဖြစ်ပြည့်လားဖြစ်ပြည့်ကဘာသစ္စာဩသစ္စာကိုမြင်သွားပြီဖြစ်ပြည့်ကဘာသစ္စာရှုတဲ့ဉာဏ်ကသေတာကတို့ပြင်အဲ့ဒီလိုသေသွားတဲ့သမုဒိယသေတော့နောက်ဒုက္ခမချုပ်ဘူးလားဒုက္ခချုပ်ငြိမ်ယုံသိမ်းသွားတာကဩသစ္စာလေးပါးတပိုင်းနဲ့ကြည့်ရင်တရားဓမ္မတွေနိဗ္ဗာန်ပေါ်မပေါ်ဒါကြောင့်နိဗ္ဗာန်ဒီအဝေးလားအနီးလားအေးအနီးလေးဖြစ်အောင်ကြိုးစားပါလို့တိုက်တွန်းနေတယ်ကဲဆိုတော့မေတ္တာဖို့သိမ့်လေကြအောင်တတ္တလောကထလူနာပြမားတွေမြတ်ဗျာဧတရားစစ်တွေယောသေးလေးစားကျင့်အားဟာပိုးစေနိဗ္ဗာန်ဆံမြနိုင်ပါစေနိဗ္ဗာန်ဆံမြနိုင်ပါစေလောဘဒေါသမောဟထိန်ဝေအမေသုံးပါကြီးမပါလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေကဘာတိသမျှထွန်ပါနိုင်ပါစေအလုံးသောယောဂိတရဏေဘောနောကဲ့သို့ဓမ္မဒေသနာစင်အပြင်ဟောပေါ်ညွှန်ကြားရတဲ့ဓမ္မဒနာကောက်မှုကုသကံစေနာနှင့်တကားထိုတရားဒေသနာတော်များကိုယုံကြည်သွားပြီးနာဂမသရတဲ့ကောက်မှုပေါင်းစုတို့ကြောင့်တရားဟောတရားနာအလုံးသောသူရကောင်ပေါင်းတို့နှင့်တကားအလုံးကုန်သောဖရာတကားဖရာမာတွေကြောင့်တကားကြောင့်မယဟန်တကားယမဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမစေတကားစေမယင်းတကားယင်းမဝေယဝိဇ္ဇာဆောင်ရွက်တဲ့ပုဂ္ဂိုလ်မကျန်ဤဓမ္မဤသားချင်းနဲ့ဆက်ဆက်သမျှကိုအားလုံးသောခொနည်းသားသမီးကုသိုလ်ချင်းစေနာရှင်ပါရမီရှင်များနဲ့တကွရောကုသူရက်ကွက်သားမြို့တော်သူမြို့တော်သားတိုင်သူပြည်သားကဘာသူကဘာသာပေါင်းတို့မှာဘေးဘယဝေးကွာ၍ကိုယ်စိတ်နှပြကြံမှချမ်းသာစွာဖြင့်သိဉ္ဇံပူဇံနိဗ္ဗာန်ကိုလျင်းမြန်စွာမျက်မှောက်မြင်နိုင်ကြပါစေဟုသောပထနာစုပြု၍ဝမ်းမြောက်တို့မောတာဒုတန်မြဲမြဲခေါ်လိုက်ကြပြီတော့